ยนอกจากว่าမြန်မာနိုင်ငံမှာရန်ခေတ်စားနေတဲ့ Xiaomi ကို Realme လို့ Xiaomi နဲ့ Realme ကဟိုကုမ္ပဏီတကယ်တမ်းသူကတခုတည်းပိုင်ရှင်ရတယ်တယောက်တည်းပဲ Xiaomi နဲ့ Realme ကအဲ့တော့ Xiaomi နဲ့ Realme ရဲ့ပိုင်ရှင်တတိယပေါ့နော်အရင်အတိုက်ငယ်လေးတည်းအဲ့တတိယကသူပြောတဲ့စကားကကြတော့ innovation for everyone အားလုံးဖြစ်စေအားလုံးလူတိုင်းအတွက်ဖြစ်စေရမယ်တကယ်လည်းဟုတ်တယ် Xiaomi Xiaomi ဖုန်းတွေကအခု Asia မှာဆိုသူတို့အဲ့ Xiaomi ကိုင်းတဲ့သူတွေအများကြီးပဲပေါ့နော်မြန်မာနိုင်ငံမှာတောင်မှ Xiaomi ကိုင်းတဲ့သူကအများကြီးပဲလေအဲ့တော့သူ့ရဲ့လောက်ရနဲ့သူ့ရဲ့ key message နဲ့တစ်ထပ်တည်းဖြစ်နေဟုတ်တယ်မလားအဲ့တော့ innovation for everyone အားလုံးအတွက်သုံးနိုင်တဲ့ပစ္စည်းမျိုးဖြစ်ရမယ်အားလုံးအတွက်တည်ထောင်ထားတဲ့အရာမျိုးပဲအဲ့လိုမျိုးသူပြောချင်တာပေါ့နော်နောက်တစ်ခုကကြတော့ Gucci လေ Gucci ကတော့အရန်ဈေးကြီးတယ်အားလုံးလည်းသိတယ်ပဲပစ္စည်းမဆိုဘူးကြီးကအစ်စ်ဆိုလို့ရှင်တော်တော်ဈေးကြီးတာကိုအဲ့တော့ Gucci မှာကကြတော့သူတို့ပြောတဲ့ဥစ္စာက quality ကအကြကြီးဟိုဘယ်တော့အကြကြီးတွင်ကြန်နေတဲ့အရာတစ်ခုပေါ့ quality ကိုဦးစားပေးပေါ့အဲ့တော့ Gucci ရဲ့ဘယ် brand ဘယ်လိုဟာပဲဖြစ်လို့နေနေ Gucci ကမှတော့ပတ်စံအိတ်နေနေနောက်ပြီးတော့ဘယ်လိုပြောမလဲ UU 8သေးသေးလေးပဲနေအိတ်ကြီးပဲနေနေအင်ကြီးပဲနေနေ Gucci ကသူ့ရဲ့ quality ကကျတာမှမဟုတ်ဘူးအဲ့တော့သူတို့ရဲ့လောက်ရနဲ့သူတို့ရဲ့ key message ညာတစ်ထပ်သေးပဲအဲ့တော့ပြောချင်တာက Steve Jobs ဆိုလဲသူ့ရဲ့ Apple introduction နေနောက်ပြီးတော့ Apple presentation မှာသူအမြဲတမ်း think different နဲ့ပြောတယ်ပြောရတဲ့အကြောင်းရင်းကနောက်တစ်ခုက तू က think different ဆိုတဲ့စကားလုံးကိုဓာတ်ရိုက်မပြောရင်တောင်မှ तू ကအဲ့လိုမျိုးသူတို့တခြားလူတွေနဲ့ထူးထူးခြားခြားလှုပ်ထားပါတယ်ဆိုတော့ तू ကအမြဲတမ်း Steve Jobs ကပြောတယ်အဲ့တော့သူ့ရဲ့အပြောနဲ့သူ့ရဲ့လုပ်ရက်နဲ့သူ့ရဲ့ပစ္စည်းနဲ့ထပ်တဲ့ကြာအဲ့တော့အောင်မြင်တယ်ပေါ့နော်အဲ့တော့ကျေပြောချင်တာကအားလုံးလည်းကိုတွေက present လုပ်တဲ့အချိန်မှာကိုအဓိကပြောချင်တဲ့ key message ကိုထပ်ကပြောပါအစအလယ်အဆုံးကြိုက်တဲ့နေရာမှာပြောခဏခဏပြောနေလို့ခဏခဏပြောသူတို့နားထဲမှာဆွဲအံပုံမှန်မိနားယူသွားတာပေါ့နော်အဲ့တော့ key point တွေကိုထပ်ကပြောပါအားမနာပါနဲ့ကဲလာပြီအဲ့မှာဆရာခင်လည်းပြောထားပါတယ်နော်အဲ့တော့ဗာလဲ practice လုပ်ခိုင်းမယ်လို့ပြောတယ်အဲ့တော့ teacher ကကိုအားလုံးကိုမေးချင်တယ်ပေါ့နော်ကိုဖော်ပြတနိုင်တယ်လို့ပေါ့နော်ကိုကဘလို့လူလဲဆိုတော့အဲ့တော့ဒီနေရာမှာတကယ်ပြောချင်တာကလေကျွန်တော်နာမည်ကဘာပါကျမနာမည်ကဘာပါပြောခိုင်းတာမျိုးမဟုတ်ဘူး။ဘာလို့လဲနာမည်ကဒီမှာကြည့်လို့ရတယ်လေဟုတ်တယ်မလား။နာမည်ကဒီမှာရေးထားတယ်။အဲ့တော့နာမည်ရဲ့ရေးထားတဲ့ကိစ္စမရှိလို့ကျမြင်နေရတာဖတ်တတ်တာပေါ့။အဲ့တော့တင်ကဘသူလဲစကလုံးသုံးလုံးနဲ့ပေါ်ပြတဲ့။အဲ့တော့တိချဲကိုယ်တိုင်အရင်ဟိုဥပမာလုပ်ပြမယ်ပေါ့နော်။တိချဲဥပမာအရင်လုပ်ပြမယ်။တိချဲကိုတိချဲလုပ်ပြမယ်ပေါ့နော်။အဲ့တော့တိချဲကိုတိချဲစကလုံးသုံးလုံးနဲ့ပေါ်ပြပါဆိုလို့ရှိရင်တိချဲကနံပါတ်1အနေနဲ့ဒီချာ religious ကိုပြောခြင်းဘာလို့လဲဆိုတော့ကိုကဘာသာရေးလိုက်စားတဲ့သူပေါ့တဲ့မလားဘာသာရေးနဲ့ပတ်သက်လို့ရှိရင်လိုက်စားတယ်ဘာသာရေးတည်ပညာရှိတယ်ဘာသာတရားနဲ့ညီနေထိုင်နေအဲဒါလို့လို့ပြောခြင်းတာနောက်တစ်ခုကကြတော့ဒီချာက middle person လို့ကိုပြောခြင်းနေပေါ့နော် middle person ဆိုတာကဥပမာဟိုဘယ်အစွန်းအဖက်မှာမှမနေဘူးပေါ့တဲ့မလားဒါမှတော့ဥပမာဟိုဘယ်လိုပြောမလဲငါကလေဟိုခိုးကောင်မလေးဆိုငါမပေါင်းအသားမဲ့လို့အဲ့လိုမျိုးမရှိဘူးအတွေးခေါ်ဟုတ်ကောင်မလေးအသားဖွေးရချောတယ်ဒီကောင်လေးကချောတယ်ငါပေါင်းမယ်အဲ့လိုမျိုးသွေးခေါ်မျိုးမရှိသူချက်မေတယ်ပဲလူလူလိုပဲဆက်ဆံနေပြကြလို့ရှင်ဟုတ်ပါတော့ချက်တငယ်ချင်းညီမဆိုလဲဒီတယောက်ဆိုငါဒီတယောက်ကိုသူ့ပုံစံတိုင်းပဲဆက်ဆံနေနောက်တယောက်ဆိုလဲနောက်တယောက်တိုင်းပဲဆက်ဆံနေအဲ့တော့ဒီချက်က middle person ဖြစ်တယ်ပေါ့နော်ပြောချင်တာကအဲ့တော့ဒီချက်ကိုစကားလုံး၃လုံးနဲ့ဖော်ပြခိုင်းမယ်ဆိုရင် number 1 religious number 2ကကျတော့ဒီချက်က middle person ဖြစ်တယ် number 3အနေနဲ့ကကျတော့ဒီချက်ကဘယ်လိုပြောမလဲဆိုတော့ဟို flexible ဖြစ်တယ်ပေါ့နော် flexible ဖြစ်တယ်ဆိုတာကဘယ်လိုပြောမလဲစီကံမတင်းကြပဲဗယံဗလာမျိုးပြောရမှာ flexible ဖြစ်တယ်ဆိုတာစီနဲ့ကန်းနဲ့အညီလို့ရှိရဲဒါပေမဲ့တချို့အချိန်တချို့အချိန်ခါအချိန်နေတွေမှာနေရာဒေတာအချိန်ခါနဲ့အညီလိုက်လို့ညှိထွေလုတ်ပေးရတဲ့ဟာမျိုးတွေရှိရဲအားလုံးလည်းကြုံမှုမှာပါအဲ့လိုမျိုးဒီအဲ့လိုမျိုးအချိန်နေလေးတွေအဲ့တော့အဲ့လိုအချိန်နေမျိုးမှာတကယ်လို့အရန်ညီတင်းကြပြောနေရမျိုးမရှိဘူးโอเคရတယ်ထားပါတော့တကယ်ဆိုဂျပန်ကပြန်လာတာကွာ scholarship ကအဲ့တော့ဂျပန်ကြီးကအင်မတန်ချိန်တိကျတယ်သူက9နိုင်ဆို9နိုင်တောင်းတယ်ရှင်းနေရှင်းနေတောင်းတယ်အဲ့လိုမျိုးအဲမြန်ကိုရီးမြန်မာနိုင်ငံကလူတွေကြတော့လေထပ်ပါတော့ဥမာ7နိုင်တဲ့ဟေ့ဆို7နိုင်ခွဲလောက်မှရောက်တယ်မြန်မာသူတို့များများပေါ့နော်မြန်မာနိုင်ငံမှာတခုခုလှုပ်လို့ရှင်7နိုင်ပက်လေဆိုတာ7နိုင်ခွဲပဲတခါတည်း9နိုင်ရောက်သွားတာအဲ့တော့ဒီချက်အဲ့နှစ်ခုကြားမှာဒီချက်သိတယ်7နိုင်ဆိုတာ7နိုင်ခွဲမျိုးလဲအဲ့လောက်ကြီးလဲ flexible ဖြစ်တာမျိုးမဟုတ်ဘူး7နိုင်တောင်းဆိုတာမျိုးလဲမဟုတ်ဘူးအခုတောင်းမှဝင်လာ6နိုင်9မိနစ်ဝင်လာပြီအဲ့တော့အဲ့လိုถ้าว่าတော့ flexible ဖြစ်တယ်ပေါ့เนาะဟိုဘက်ဒီဘက်ကိုတခြားတိတယ်ပေါ့เนาะအရင်ကြီး straight ဖြစ်နေတဲ့လူမျိုးမဟုတ်ဘူးဒါတခြားကိုယ်တိုင်းတခြားကိုယ်တခြားစကားလုံးသုံးလုံးနဲ့ဖော်ပြလိုက်တာအဲ့တော့ဒီထဲကလည်းပြောကြပါတခြားကြီးပဲပြောရတာလေစိတ်ဝင်စားဖို့မကောင်းတာဖြစ်မှာဆိုလို့ပေါ့เนาะအဲ့တော့ပြောပါကိုယ့်ကိုယ်ကိုစဉ်းစားမိတော့ပေါ့စကားလုံးသုံးလုံးနဲ့
ကျွန်တော်နောက်ကနေကျွန်တော်လည်းထောက်ပေးမယ်ပေါ့နော်အဓိကကျွန်တော် education christian education လို့ရတယ်ဆိုတော့ christian education မှာကျွန်တော်ရဲ့ theme title ဒါမှမဟုတ် christian education ရဲ့ကျွန်တော်တို့ရဲ့ policy ဖြစ်ဖြစ်ပေါ်တဲ့ဟာလေးတွေကျွန်တော်ပြောလို့ရတယ်အဲ့အဲထဲမှာကိုက presentation ကိုက presenter ဒါမှမဟုတ်lecturer ပဲဖြစ်ဖြစ်ဒါမှမဟုတ် promotion ဆင်းတဲ့လူပဲဖြစ်ဖြစ်ပေါ့လေအဲ့ဒါနဲ့ပတ်သက်ပြီးအကြောင်းအရာလေးတွေဒီ3ကြောင်း who you are မှာကျတော့အဲ့ဒီ who you are မှာကျတော့မင်းရဲ့ဒီအဖွဲ့အစည်းမင်းအဖွဲ့အစည်းကဘာလဲဆိုတာမျိုးအဲ့ဖွဲ့စည်းကဘာကြီးလှုပ်ဆောင်လဲဆိုတာမျိုးဖြစ်သွားတော့ပေါ့နော်ပြီးရင်ဒီဥစ္စာတကူကြီးအတွက်သုံးမယ်ဆိုကွာ marketing အတွက်လားဒါမှမဟုတ်ကွာသင်ကြားရေးအတွက်လားအဲ့ဒါကိုကွာဒီမှာအာဗီဒီယိုနဲ့ရိုက်ပြီးတော့ပုံဖော်လို့ရတယ်ဆိုပါတော့ channel 7တို့ဒါမှမဟုတ် MRT 4ဆိုရင်သူတို့မှာသူတို့ theme song လေးတွေရှိတယ်ဒါကတော့နောက်ပိုင်းကိစ္စပေါ့ဒါမှမဟုတ်သူတို့မှာသူတို့ရဲ့အာ motto လေးတွေရှိတယ်သူတို့ကဘာလုပ်နေလဲရှေ့တုန်းလမ်းချီမြန်မာပြည်ဒါ MBD ပေါ့အဲအဲ့ဒါမျိုးပေါ့ဆိုလိုချင်တာဒါဥပမာအနေနဲ့ကျွန်တော်ဆိုလိုတာပေါ့နော်ဆရာဆရာမတို့အနေနဲ့အဲ့ဒီဥစ္စာကြီးလဲစဉ်းစားထားစီခြင်းပါတယ်ပြီးတော့ team ရှိတယ်ဆိုရင်လည်း team နဲ့ပတ်သက်ပြီးတော့စကလုံးသုံးလုံးဒါကတော့သုံးလုံးလက်ချင်ငန်းအနေနဲ့ဒါမှမဟုတ်ဒါတွေကရှိကိုရှိထားတဲ့နယ်ပေါ့နော်ဒါလည်းကျွန်တော်ကြားကျွန်တော်ဖောက်ပြီးတော့ပုံမြိုင်သွားအောင်ကျွန်တော်ဆွေးနွေးပေးတာပါရတယ်စဉ်းစားပြီးမှပြောစဉ်းစားတယောက်ကစဉ်းစားနေတဲ့အတူကြီးအဲ့ဒါရတယ်စဉ်းစားပြီးမှပြောဟုတ် Hello ဇမဟုတ်ကဲ့ပြောပါရှင့်ကျမကတော့ who you are ဖြည့်ချင်တယ်ပေါ့နော်သုံးလုံးနဲ့ဖြည့်ရရင်တော့နံပါတ်တကတော့ funny ပေါ့နော်ကိုကိုဟာတာညံရှိရလို့မြင်တယ်ပေါ့နော်ဟုတ်ပြီးရပြီးတော့နောက်တစ်ခုကကျတော့ cute ပေါ့နော်ရုပ်လူရုပ်ကတော့အမှန်မရှိဘူးဒါပေမဲ့ချစ်ဖို့ကောင်းတယ်ပေါ့ဟုတ်ကဲ့မှာဟုတ်နောက်တစ်ခုကတော့စာဘတ်ပေါ့နော်အဲ့ဒါဘာလဲဆိုတော့အစီခံပေါ့ဘသူရဲ့အစီခံလဲဆိုရင်ဘုရားရဲ့အစီခံမှာလို့အမှုတော်ဆောင်နေနဲ့စက္ကန့်နေပါတယ်လို့ဒီဟုတ်ကဲ့လုံမှားလို့ပါတယ်အဲကိုယ့်ရဲ့တင်းကတော့အစိုးရဖြစ်အရှုံးမခံနဲ့အကောင်းအဖြစ်အစိုးကိုနိုင်လို့ဖြစ်ပါတယ်လို့ဟုတ်ကဲ့ပါအမကျေးဇူးများကြီးတင်ပါတယ်တကယ်အမချစ်ဖို့ကောင်းပါတယ်လို့ခုကလုံးဝလက်ခံနေမီးပြတ်နေလို့နော်ဆက်မသားတော့โอเคว่าโอเคโอเคเนาะเจเน่ดูอะตันถั่วละเดี๋ยวพออะสนจม้าเปลี่ยนไล่มั้ยเนาะโอเคโอเคจม้าก็จม้า express three words เนี่ย express ลงมาสมมุติเนาะปฐมาสักตัวอ่ะ intriguing เนาะ intriguing ဆိုတော့စိတ်ဝင်စားဖို့ကောင်းတယ်လို့မြင်တယ်ပြီးလို့ရှိရင် now ဒုတိယတစ်ခုကကြတော့ private ပေါ့နော်အရင် private ဆန်တယ်လို့လည်းမြင်တယ်ပြီးလို့ရှိရင် now တစ်ခုကကြတော့ passionate ပေါ့နော် passionate ရှိတယ်လို့လည်းမြင်ပါတယ်ဟုတ်ဟုတ်ကဲ့ပါဟုတ်ကဲ့ကျေးဇူးပါညီမလေးနောက်ကဘသူပြောမယ်ပြောမလဲကိုပြောရတာပဲလေနော်မဖြစ်တော့မင်းအကြောင်းပြောညာမားရလို့ဘသူကလာပြောမှကြားနေကျွန်တော်လည်းပြောမယ်နော်ကြားလားမသိအသင်ရှင်းလားမသိဟုတ်ကဲ့ကြားပါတယ်ကိုကြားတယ်ဟုတ်ဆိုတော့ကိုအကြောင်းကိုပြောတာဆိုတော့တမျိုးလေးပါဗျာဆိုတော့လူအများစုကတော့ကျွန်တော်ကိုခြေတဲ့အကောင်လို့မြင်တယ်ပေါ့ဗျာအဲဒါကတော့ဒါနည်းနည်းဟိုပြောပြတာပေါ့ဆိုတော့ကျွန်တော်အမြင်တော့ကျွန်တော်ကတော့ဆိုတော့ religious ဘိုင်းနဲ့ဆရာမပြောခဲ့သလိုပဲပေါ့ကျွန်တော်ကတော့နည်းနည်းဒီဘာသာရေးဘက်မှာစိတ်အားကြီးတဲ့အပိုင်းလေးတွေရှိတယ်ပြီးတော့အမြုံကြည်သူအဲမိဘတွေကတူအဲတူကအမြုံကြည်သူအမေဘက်ကဆင်းသက်လာတဲ့အခါကျတော့ဒီပေါ်မှာကျွန်တော်နည်းနည်း sensitive ဖြစ်တာမျိုးလေးရှိတယ်ပေါ့နော်ဒါ religious ဘိုင်းမှာပေါ့နောက်တစ်ခုက kindness ပေါ့တခုခုဆိုရင်ကျွန်တော်ကဘယ်သူပဲဖြစ်ဖြစ်လို့ကျွန်တော်စဉ်းစားလိုက်ရင်ကျွန်တော်အရင်ဆုံးသူတို့ကိုကိုချင်းစားတဲ့စိတ်လေးနဲ့ကျွန်တော်အများနဲ့စဉ်းစားလေးစဉ်းစားတာရှိတယ်ပြီးတော့ကျွန်တော်အဲကြီးပြင်းလာတဲ့အခြေအနေတွေအဲတွေ့ကြုံအခိုက်အတန့်အဲခက်ခဲကြမ်းတမ်းမှုတွေကြောင့်လည်းဖြစ်ကောင်းဖြစ်ပါလိမ့်မယ်ပေါ့နော်ဒါကျွန်တော်ရဲ့ပုံစံဆိုတော့နောက်တစ်ခုက angry ပေါ့ခဏခဏအဲ့လိုစိတ်တူလွယ်တာဗာညာဒါကတော့ဟိုပါပေါ့တကယ်ဟိုကောင်းတဲ့အရာတွေကြီးပဲပြောတာမျိုးမဟုတ်ဘဲနဲ့ကျွန်တော်ကိုယ်တိုင်လည်းလက်ရှိပြင်ဆင်နေတော့ပြင်ဆင်နေသေးပဲဖြစ်ပါတယ်အခုဒီအိတ်ခါကိုလည်းချုပ်ထိန်လို့လည်းခက်ခဲနေတော့ပဲပေါ့နော်ရုတ်တရက်စိတ်ဆိုးတာအဲအယမ်းမြန်နေပေါ့နော်အဲဒေါသထွက်လွယ်ပေါ့အဲ့လိုဟုတ်ကဲ့ပါ thank you ပါဟုတ်ကဲ့ပါဟုတ်ကဲ့ကိုကျေးဇူးများကြီးတင်ပါတယ်အဲ့တော့ဒီရုပ်ခုတ်တဲ့ရုတ်တရက်ပြောရလို့ရှိရင်လေကိုအကြောင်းကိုပြောလို့နေတမျိုးကြီးခံစားရတယ်မလားငါအကြောင်းကဘာပြောရမှာလဲပေါ့နော်အဲ့တော့ဒါပေမဲ့ဒါတော်တော်လေးကောင်းတဲ့ exercise လို့ပြောလို့ရတယ်ဆိုတော့တချက်ဆရာတယောက်ကချက်ကိုပြောဘူးတယ်တလား
ဒီကျဂျပန်မှာတက်ခဲ့တော့ငါပဲအဲ့ဆရာချက်ကိုစလိုက်တယ်အဲ့နင့်ကိုနင်းနဲ့ဘသူလို့ပြောမှလဲဆိုတော့ထပြီးတော့နာမည်ပြောလိုက်တာဆရာကြီးရောဟုတ်တယ်နာမည်ပြောခိုင်းတာမဟုတ်ဘူးလေနာမည်ကငါလဲနင့်နာမည်အကြောင်းရဲ့စာအုပ်မှာကြည့်လို့ရတာပဲတဲ့ဟုတ်လေဟုတ်တယ်လေအကြောင်းရဲ့စာအုပ်မှာသူကြည့်လို့ရတယ်အဲ့တော့ကိုကတော့ကြောင်သွားတယ်လားဘာပြောရမလဲငါပါနေငါဘောနော်အဲ့တော့ချက်ဆရာစတာပါတကယ်ကစလာဒါပေမဲ့အဲ့ဒီကြတော့မှစဉ်းစားမိရပါတော့ငါ့ကိုငါစကားလုံးသုံးလုံးနဲ့ပြောတာဘယ်လိုပြောရမလဲပေါ့အဲ့လိုစဉ်းစားမိသွားတာအဲကြောင့်ဒါလေးကိုထည့်ပေးထားတာပါအဲ့တော့ကဲချုပ်ပြန်ဆက်သွားကြအောင်နော်အဲ့တော့လေဒီချေကအမှန်တိုင်းပြောရင်ဒါလေးကိုဖွင့်ပြနေတာတည်လားဒါပေမဲ့ဒီချေအချိန်ကိုလည်းနည်းနည်းငဲ့ကွက်ပြီးတော့မှာပေါ့နော်ဒီနေ့မဖွင့်ပြတော့တော့ပေါ့နော်ဘာလို့လဲဆိုတော့ဒါလေးကိုသွားကြည့်ကြည့်ပါအားလုံးပဲအရန်ကောင်းတဲ့ presentation တော်တော်ကြွေဝါလိမ့်မယ်စိတ်ချဒါကြည့်ပြီးတော့လို့ရှင် iPhone version သွားလိမ့်မယ်ဟိုပြောချင်တာကဒီဥစ္စာကိုလေခဏလေးတစ်ချိန်ရမလားမသိဘူးဆရာ game အချိန်နည်းနည်းတော့ရသေးတာနည်းနည်းတော့ရတယ်ဆိုဖွင့်ပြလိုက်မယ်တိတ်မရှာဘူးမကြည့်တာဒါမရှိဘူးဒါလေးကဘယ်နှမိနစ်လဲမသိဘူးเนาะကျွန်တော်ဘက်ကလည်းဂန်လဲလဲဂန်လဲလဲဒီစင်ဒါလေးက4မိနစ်ပဲရှိရပါဒီရအောင်ပါပါโอเคအဲ့ဒါခဏလေးเนาะဒါကိုမေးစရာမေးခွန်းတွေရှိရင်တခါတည်းမေးလို့ရရယ်เนาะကြုံပြီးတော့ကျွန်တော်ကတော့ပြန်ပြန်ပြီးတော့တဲ့ပေးပါမယ်ဟို main နဲ့ချော်သွားတာမဟုတ်ဘောเนาะကျွန်တော်ကဒီဥစ္စာနဲ့ကျွန်တော်တို့ team နဲ့ကိုကျွန်တော်ပြန်ပြန်ပြီးတော့တဲ့ပေးပါမယ်လို့အခုမြင်ရလားမသိချေ YouTube ဖွင့်ထားတယ်လေမြင်ရပါတယ်ဟုတ်အဲ့ဆိုဒါလေးကိုဖွင့်လိုက်မယ်နော်ဒါလေးကိုကြည့်ကြည့်နော်တော်တော်ကောင်းတဲ့ presentation အတန်ရောကြားရလားမသိဘူးကြားဘူးအတန်ပါတခါလေးသူကလောက်အောင်မှာ sharing လုပ်ပြရအောင်အတန်ကဘယ်လို share ပြန်ပြီးကောင်း share လိုက်ပါရှင်အတန်ကိုအတန်ပါ share ရမှာဒါလေးဆိုတာကျွန်တော် link ပို့လိုက်ပါလားဒါမှမဟုတ်ဒီမှာဒီ group ထဲမှာ link ပို့လိုက်ကျွန်တော်တွေကနေ share ပေးလိုက်မယ်လीဟုတ်တယ်ဟုတ်တယ်ခဏလေးแต่ถ้าสูยิงกูดี messenger group ก็นี่ปุ๊บไปเลยป่ะเนาะอกลงเลยเห็นน่ะป่ะเนาะพี่แล้วจนอคุปุ๊บแค่ได้ดี messenger เนี่ยสาริตอละกองป่ะเนาะดีแทบพี่แล้วจนสาแทบพี่ปุ๊บมั้ยตะบัวก็ไอ้สาแทบพี่ปุ๊บมาเหมือนป่ะเนาะเนี่ยกองนะพี่เสียงกองเห็นน่ะกองมาเลยมั้ยแต่มันตลอดอะต้องแต่บาดิพี่แล้วเตียวนี่เตียวแล้วพี่แล้วโหไม่แฟ่จ้ะป่ะเนาะเสี่ยมัดติเชยอ่ะด่าจองญาวินน่ะตัวอ้าနေตรงป่ะเสี่ยมัดติเชยก็တော့ติเชยเมียก็တော့ตัว research เนี่ยปัดตัดพี่แล้ว तू ဟို lecturer လေးလုပ်တယ် researcher လေးလုပ်တယ်နောက်တစ်ခု consultant လည်းခေါ်တယ်ပေါ့နော်သူဒီ thesis တွေစာရေးတာမျိုးဒီ thesis ကျွန်တော်ဒီ Christian မှာဆိုရင်တော့ तू ကဘာပဲဖြစ်ဘူးပေါ့နော် तू က guideline အတူတယ် academic ဘိုင်းဆိုင်ရာဆိုရင် तू ကတော့ political science ဘိုင်းသွားတယ်ဒါ social science ပေါ့နော်ဒါပေမဲ့ဒီ Christian ဒီအတိုင်းအဝန်းတစ်ခုကြည့်မယ်ဆိုရင်စာထဲမှာဆိုရင် तू ရဲ့ frame ရှိတယ် format ရှိတယ် citation တော်လည်းကောင်းအဲဒါကျွန်တော်လန်လန်းပြီးတလားပေါ့နော်ဒီထက်မှအမဒီ research နဲ့ပတ်သက်တဲ့ application sorry research နဲ့ပတ်သက်တဲ့ software တွေတော့လည်းကောင်းသူက training ပေးတယ်ပေါ့နော်အဲ့ဒါမျိုးကြီးသူကိုကြီးကောင်းကောင်းပေးပါတယ်ဆရာမတို့လည်းအသုံးတက်မှာပါကောင်းကောင်းလည်းသုံးကြပါအားလုံးကြောင့်ညာပါ thank you ပါဟုတ်ဆရာရေခွာလေး zoom chat box မှာခြားထားလိုက်ပြီiPhone. For 2010, we're going to take the biggest leap since the original iPhone. And so today, we're introducing iPhone 4, the fourth generation iPhone. Now, this is really hot. And there are